မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းနဲ့နိုင်ငံတကာသတင်းအကြောင်းအရာကဝန်ထမ်းတွေကိုလဆာအမြောင်များပေးတဲ့အပြင်စူပါပြိုင်ကားတွေကိုပါစီးခွင့်ပေးထားတဲ့ကုမ္ပဏီအကြောင်းကိုတင်ဆက်ပေးပါမယ်တထေးကောင်းဆိုတာရှားရတာတိတ်ခတ်ပါတယ်ကမ္ဘာပေါ်ကလုပ်ငန်းရှင်တိုင်းကရွှေရောင်အတဲနှလုံးပိုင်ရှင်တွေတော့မဟုတ်ကြပါဘူးဝန်ထမ်းတွေပေါ်ကြီးစုငံ့ညာတက်တဲ့တထေးကောင်းတွေနဲ့တွေ့ဆုံရဖို့ဆိုတာအလို့သမားတိုင်းရဲ့မျှော်လင့်ချက်ဖြစ်ပါတယ်ဝန်ထမ်းတွေရဲ့စ조사အထောက်မှုအလို့ပေါ်တစ္ဆာရှိမှုတာဝန်ကျေပွမှုတန်ဖိုးထားမှုစတဲ့ဝန်ထမ်းကောင်းတွေရဲ့အရေးချင်းတွေကိုအတိအမှတ်ပြုပေးပြီးထိုက်တန်တဲ့ချီးကျူးဂုဏ်ပြုမှုတွေလုပ်ပေးဖို့ကလုပ်ငန်းရှင်တထေးတွေရဲ့တာဝန်ပါတို့ပေမဲ့လည်းဝန်ထမ်းကောင်းတွေရထားတဲ့ကုမ္ပဏီဟာတထေးကောင်းဖြစ်ချင်မှဖြစ်တယ်လို့တထေးကောင်းပေမဲ့လည်းဝန်ထမ်းကောင်းတွေနဲ့တွေ့ဆုံဖို့ဆိုတာလည်းမလွယ်ကူပါဘူးထိုင်ဝမ်ကတထေးတူကတော့ကုမ္ပဏီပေါ်တည်တက်တဲ့ဝန်ထမ်းကောင်းတွေကိုထိုက်တန်တဲ့ဆုလက်ဂုဏ်ပြုချီးကျူးခြင်းတွေနဲ့မြောက်စားလိုက်တယ်ဆိုတဲ့အကြောင်း Good Time တထင်းကရေးသားဖော်ပြထားပါတယ်ကျွန်တော်တို့ကုမ္ပဏီအကြောင်းကိုမိတ်ဆက်ပေးခြင်းပါတယ်ကျွန်တော်အခုလောလောဆယ်ဝန်ထမ်းလုပ်နေတဲ့ကုမ္ပဏီက ATC Group မှာပါဒီကုမ္ပဏီကဝန်ထမ်းတွေအတွက်အကောင်းဆုံးသောအကျိုးခံစားခွင့်ရလဒ်တွေကိုပေးပါတယ်တပတ်မှာနှစ်ရက်ခွဲအနားရတယ်လစဉ်တိုင်းလဲလစာတွေတိုးတယ်မလောက်စရာလစာတွေအပြင်တထေးကကုမ္ပဏီမှာဝန်ထမ်းတွေစီးဖို့စူပါပြိုင်ကားတွေလည်းဝယ်ပေးထားတယ်ဒါကတကယ့်ကိုပျော်ရွှင်ရတဲ့ကုမ္ပဏီပါပဲလူတိုင်းဒီလိုကုမ္ပဏီမှာအလုပ်လုပ်ချင်တဲ့စိတ်ကူးတွေရှိကြပါလိမ့်မယ်လို့ကုန်ယူဝင်ကြားဆိုရတဲ့ဝန်ထမ်းတူကဆိုပါတယ် ATC Group ရဲ့ကားထုတ်လုပ်ရေးစက်မှုလုပ်ငန်းထဲမှာဆိုရင်အားလုံးဟာမြန်ဆန်ပြီးအမျက်အစွန်းတွေလည်းရနေကမော်တော်ကားအစိတ်အပိုင်းထုတ်လုပ်မှုလုပ်ငန်းခွင်မှာအလုံးလုံးနေတဲ့သူတိုင်းရဲ့မျက်နှာမှာဆိုရင်အပြုံးတွေနဲ့အိမ်ပြန်လာရတာကိုပဲမြင်တွေ့ရတယ်လို့သိရပါတယ်ဒီကုမ္ပဏီမှာဝန်ထမ်းတွေရဲ့လစာကလတိုင်းတိုးပါတယ်2019ဆုံးမဆိုရင်အခြေခံဝန်ထမ်းလစာကတယောက်ကိုထိုင်ဝမ်ပတ်စံ3900တိုးရကြပါတယ်ဘောနပ်စ်တွေပေးဖို့လစာတွေတိုးပေးဖို့ကုမ္ပဏီကနေထိုင်ဝမ်ပတ်စံ10.5တန်ရင်းနှီးမြှုပ်နှံထားပါတယ်လို့ဆိုပါတယ်ဝန်ထမ်းတွေကသူတို့ရဲ့စိတ်ထားကောင်းပြီးဝန်ထမ်းတွေပေါ်ကြီးစုလို့နဲ့တထိတ်လို့ခေါ်ကြတဲ့ကုမ္ပဏီပိုင်ရှင်ဝူချောင်းဟာကြီးညက်တဲ့နှလုံးသားပိုင်ဆိုင်ထားပြီးဝန်ထမ်းတွေကိုမိသားစုတွေလိုဆက်ဆံတယ်လို့သိရပါတယ်လုပ်ငန်းရဲ့စီးပွားရေးတွေအဆင်ပြေချောမွေ့ဖို့ရနိုင်ငံခြားသားဝန်ထမ်းတွေကိုနှစ်စဉ်တိုင်းနိုင်ငံခြားခီးစဉ်တွေပို့ပေးတာမျိုးလိုအပ်တဲ့အထောက်ပံ့နေရာထိုင်ခင်းဆက်သွယ်ရေးနဲ့အသုံးစရိတ်တွေထောက်ပံ့ပေးတာမျိုးစသဖြင့်လိုလေသိမရှိစီစဉ်ဆောင်ရွက်ပေးကာဝန်ထမ်းတွေပျော်ရွှင်အောင်ထားရှိပေးထားပါတယ်ဒီကဝန်ထမ်းတွေအပေါ်ဆက်ဆံပုံကတခြားကုမ္ပဏီကဝန်ထမ်းတွေကြားမှာတော့တကယ့်ကိုမှအားကျစရာနဲ့မျှော်လင့်စရာပါပဲဒါပေမဲ့ဒါကမလုံလောက်သေးဘူးလို့ခံစားနေရတော့မှာပဲကျွန်တော်ရီမန်းချက်တွေကဝန်ထမ်းအလုံးရဲ့ပြန်မြလာစာ8000အထိပေးဖို့ပါပဲလို့ဝူချောင်းကဆိုပါတယ်စူပါပြိုင်ကားတွေဝါသနာရှင်တွေကတော့ဒီကုမ္ပဏီကိုနှစ်သက်မှာတည်ကြပါတယ်။ကမ္ဘာမြန်နှုံးမြင့်စူပါပြိုင်ကားတွေကိုနှစ်သက်တဲ့တထေကသူတို့ဝန်ထမ်းတွေစီးဖို့ဆိုပြီးကုမ္ပဏီ၃ကားတွေအဖြစ်နဲ့ Lamborghini, Ferrari တို့လိုစူပါပြိုင်ကား9စီးကိုရုံးအရှိမထားပေးထားတာကိုတွေ့ရပါတယ်။ကုမ္ပဏီရဲ့ဝင်ငွေအလုံးကိုဝန်ထမ်းအကျိုးခံစားခွင့်တွေအဖြစ်ပြောင်းလဲလိုက်ပါတယ်။ဝန်ထမ်းတွေကိုလစာနဲ့အကျိုးခံစားခွင့်တွေပေးတာဟာသဘာဝကျပါတယ်။သူတို့တွေရဲ့အရေးချင်းပျော်ရွှင်မှုအလုပ်ပေါ်တည်တက်မှုတွေကိုမြင့်ပေးဖို့ပါ။ဒီလိုကြီးကျယ်ခံထားတဲ့တထေးတယောက်ရှိလို့တကယ့်ကိုကံကောင်းပါတယ်။လစဉ်လစာတိုးတဲ့အကြောင်းကြားယုံနေတဲ့မျက်ရည်တောင်ကြားမိပါတယ်လို့ဝန်ထမ်းတဦးကဆိုပါတယ်။